ရှင်ကုန်းတိုင်းဒေသကြီးရှိပိုင်းခိုင်တောင်ကလာပါမြို့နယ်တွင်ကိုဗစ်-19ရောဂါကာလအတွင်းစုံကုန်းဝေယဝိဆအဆင့်ပြေးစေရန်အတွက်မြင်သားမျိုးဦးဖုံးတော်ကြီးတင်ပညာရေးကျောင်းနှင့်လူငယ်ဖွံ့ဖြိုးရေးပြဟိတကိဟတို့တတိဟင်းသည်ဟင်းရွက်အစုံတို့ကိုဇန်နဝါရီ19ရက်က19လရံကျောင်းသိရပါရယ်အဆိုပါလူရန်မှုတွင်တိရွေမင်္ဂလာစေယုံအမတ်900ငါးဆန်းငါးကိုမင်းမင်းမဆိုင်စိန်မိသားစုကိုအောင်ကိုလတ်မိ
ဒီသတင်းကိုတော့ခင်ဆွေနှင်းကပေးပို့ထားတာဖြစ်ပါရဲ့ရှင်။